ခုရင်ဆုံးတော့မြန်မာတခွင်အစီအစဉ်ကိုကြည့်ကြရအောင်ပါစာကြည့်ရဲဆိုတာကသက်ဆိုင်ရာဘာသာရပ်အလိုက်စနစ်တကျပြည့်စုံထားတဲ့စာအုပ်စာပေတွေကိုစူးစိပေးထားတာမို့ကိုသိခြင်းတဲ့အကြောင်းအရာအချက်လက်ကိုခိုင်ခိုင်လုံလုံရနိုင်ပါတယ်လူငယ်တွေအနေနဲ့စာပေဖတ်ရှုတဲ့အလေ့အကျင့်ရှိပြီးစာကြည့်တိုက်တွေကိုအသုံးချတတ်မယ်ဆိုရင်ကို့အတွက်ရောတိုင်းပြည်အတွက်ပါအကျိုးများစေမှာပါနောက်ပြီးနိုင်ငံတကာမှလို့စာကြည့်တဲ့ယဉ်ကျေးမှုထွန်းကားအောင်ဘာတွေလုပ်သင့်ပါသလဲမြန်မာခသတင်းအေဂျင်စီကကိုထူးဆက်ကတင်ပြထားပါတယ်ခင်ဗျာပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနရုံးတွေမှာအစိုးရစာကြည့်တိုက်တွေဖွင့်လှစ်ပေးထားပြီးမိသူမဆိုသွားရောက်ဖတ်ရှုငှားရမ်းလို့ရပါတယ်စာဖတ်ဝါသနာပါသူတွေစာပေအဖွဲ့အစည်းတွေကလည်းကိုထူးကိုထစာကြည့်တိုက်တွေကိုရက်ွက်ကြေးရွာတွေမှာကို့အစီအစဉ်နဲ့ကိုထူထောင်လာကြပါတယ်ဒါကြောင့်မို့စာကြည့်တိုက်တွေအတော်အသင့်ရှိလာပြီဆိုပေမဲ့ကျောင်းသားလူငယ်တွေစာဖတ်ခြင်းစိတ်ရှိလာဖို့နဲ့စာကြည့်တိုက်တွေကိုအသုံးချဖို့လည်းလိုနေသေးတယ်လို့စာကြည့်တိုက်တွေဖွင့်လှစ်နေသူတွေကဆိုပါတယ်ပညာရေးစနစ်မှာစာသင်ကြားတဲ့ပုံစံအပြောင်းလဲဖြစ်လာရင်တော့စာကြည့်တိုက်တွေကိုအသုံးပြုမှုတိုးတက်လာနိုင်မယ်လို့စာကြည့်တိုက်များကွန်ရက်မှဦးဆောင်ညွှန်ကြားသူဦးမောင်မောင်ဆိုကအခုလိုပြောပါတယ်။ဘာလို့စာကြည့်တိုက်ကိုလူငယ်တွေအသုံးချဖို့လိုလဲဆိုရင်ပညာရေးစနစ်မှာကျွန်တော်ပြန်သွားမှာပေါ့။ဆိုတော့ကျွန်တော်ရဲ့ပညာရေးစနစ်ကစာရက်အသုံးပြုတဲ့ပညာရေးစနစ်မဟုတ်ရင်စာရက်ကိုအသုံးပြုခတ်တယ်။ဆိုတော့နိုင်ငံကမှရှင်းတယ်သူကကျောင်းမှာသူတို့ကဒီဘဲချက်ချက်ပဲပြေးတာပြီးရင်စာရက်မှာတွားပြီးတော့မှကိုယ့်အကိုလမ်းမလို့ရတာ။ဆိုတော့အဲ့ဒါမျိုးကျွန်တော်ကအားနေတယ်ပညာရေးစနစ်ကိုကျွန်တော်ချိန်ဖို့လိုတယ်ဆိုတော့အခုဆိုရင်လည်းဒီအခြေခံပညာရေးရဆက်ပြီးတော့မှ library ကိုအသုံးပြုတာလေးတွေကျွန်တော်ထည့်သွင်းလာပြီဆိုတော့ကျွန်တော်ထင်ပါတယ်ဒီရာကိုတခြားလေးဆက်လက်အကောင့်နဲ့ဖွင့်နိုင်တယ်အရှင်းကိုမပြတ်ဆက်လုပ်ဝါနိုင်ရင်တော့ပိုကောင်းလာနိုင်မယ်ဒါပေမဲ့ကျွန်တော်တို့ဒီခဏပဲလုပ်ပြီးတော့မှပြန်ပြီးတော့မှမလုပ်ဖြစ်ဘူးဆိုရင်တော့ဟိုတုံရင်းတုံရင်းပဲဖြစ်လိမ့်မယ်အဲ့တော့ကျွန်တော်အကြံပြုချင်တာကတော့စာရက်အသုံးပြုတဲ့ပညာရေးစနစ်ကိုကျွန်တော်တို့ဖော်ဆောင်ဖို့လိုတယ်ဒါအပြင်စာကြည့်တဲ့ပုံစံကိုပြောင်းလဲပြင်ဆင်တာတွေစာကြည့်တဲ့အင်္ဂါရက်တွေပြည့်စုံအောင်ဖြည့်ဆည်းပေးတာတွေနဲ့အစိုးရအတိအမှတ်ပြုပြီးအထောက်ပံ့ပေးတာတွေလည်းလိုအပ်နေတယ်လို့ဥမ္မမော်ဆိုကဆက်ပြောပါရတယ်။စာကြည့်တဲ့ဒီကဒီတဲ့ပို့ပြီးတော့မှကောင်းမွန်တဲ့ဒီအခင်းချင်းတွေကျွန်တော်တို့တိစောက်ထားဖို့လိုတယ်။ဆက်ပြီးတော့အေကွန်နဲ့သူတို့လိုချင်တဲ့အင်္ဂါနဲ့လည်းအဆက်သွယ်ရတယ်ဆိုရင်ကျွန်တော်တို့ပို့ပြီးတော့မှလုံးနိုင်တာမျိုးတွေရှိမှာပေါ့နော်ဟိုကျွန်တော်တို့ဒီလေးလာကြီးသလောက်ဆိုရင်တော့ဟိုမှာဒီရန်ကုန်မှာဆိုရင်တော့ဒီပညာရေးစာကြီးတိုက်၄၅ခုလောက်ကတော့အတစ်ဖြစ်တာမျိုးတွေရှိတယ်အဲနေနေမှာဆိုရင်တချို့တွေကမဆိုးပါဘူးသူတို့ဒီစာအုပ်ဒါဖတ်ကြတာမျိုးတွေရှိတယ်သူတို့လည်းတော်တော်လေးတော့ဖြည့်ဆည်းထားပြတယ်သူကအင်တာနက် line တွေပါလေရအောင်သူလုပ်ထားပြီးရှိတယ်ဒါပေမဲ့ခုနကျွန်တော်ပြောတဲ့အချက်ကဒီလူလူပါဝင်တဲ့ပုံစံကအားနည်းနေတယ်ဆိုတော့အဲ့ဒါကိုသူတို့ကြည်ကြဲပဲပဲလုပ်ဖို့လိုတယ်ဆိုတော့လူလူကကိုစာကြီးတိုက်လို့သဘောထားတယ်ကိုပိုင်းတို့သဘောထားပြီးတော့မှဒီကျွန်တော်တို့ဒီပူပေါင်းပါဝင်တယ်ပေါ့ဥမာသာပြောဟိုလူဝတ်တဲ့အမှန်တမ်းဖြည့်ဆည်းပြီးတော့မှလှုပ်ရှားမှုလှုပ်ဆောင်တာမျိုးဥမာကလေးတွေစာဖတ်ဖို့ဆိုရင်ကျွန်တော်တို့အဖွဲ့တွေရရင်တော့တွားပြီးတော့အဲ့မှာကိုတိုင်ကိုငွေကြီးနဲ့လှုပ်တာမျိုးတွေလှုပ်ဖို့လိုတယ်ပေါ့နော်ဆိုတော့အဲ့လိုသူတို့ကလည်းသူတို့တိုင်တဲ့ဘက်ကထောက်ပံ့မယ်အဲ့လိုပူပေါင်းလှုပ်ဆောင်ရင်တော့ပိုကောင်းမယ်အဲ့ကျွန်တော်တို့ကိုတိုင်လည်းအဲ့လိုလှုပ်ဖို့ဆိုပြီးစပြီးတော့စူးစမ်းနေပြီးတနည်းအားဖြင့်ကျွန်တော်ဒီတာဝန်မျိုးနယ်မှာအဲ့လေးလှုပ်ဖို့အတွက်ဆွေးနွေးတာမျိုးတွေရှိတယ်ဆိုတဲ့ခါကျတော့ကျွန်တော်ထင်ပါတယ်အဲဒီအားလုံးပါဝင်တဲ့ပုံစံကိုဖော်ဆောင်နိုင်ရင်တော့ပြည်ကြားရေးရအကောင်းလာမယ်အခုကတော့ရုံးပုံစံနည်းနည်းဆန်နေလို့ပဲကျွန်တော်တို့မှတ်ချက်ပြုချင်ပါတယ်လူငယ်တွေစာပေဖတ်ချူလာဖို့ဆိုရကလည်းစာပေပွဲတော်လှုပ်ပေးတာတွေစာကြည့်တိုက်တချို့ကိုပြုပြင်ပြောင်းလဲပေးတာတွေစာကြည့်တိုက်မှုတွေကိုရေးသွေးမြင့်တင်တန်းပို့ချပေးတာတွေလှုပ်ဆောင်နေပါတယ်စာကြည့်တိုက်တွေရှိနေုံတွေမကပဲကျောင်းသားလူငယ်တွေစာဖတ်တဲ့လေ့ကျင့်ရှိဖို့ငယ်စဉ်ကလေးဘဝတည်းကစာအုပ်စာပေတွေနဲ့နှီးစပ်အောင်မိဘတွေကလှုပ်ဆောင်ပေးတင်တယ်လို့ရွှေလျားစာကြည့်တိုက်လှုပ်ဆောင်နေတဲ့ဦးမျိုးမင်းထွန်းကပြောပါတယ်။ဟိုဖြစ်စေချင်တာကတော့ပြည်သူတွေကိုလည်းတည်စေချင်တာကျွန်တော်တို့ငယ်ငယ်တုန်းကလိုမျိုးပဲကျွန်တော်တို့စာအုပ်ကင်ပြီးဆိုအမေဖေတွေကနေပြောဟာအပြင်စာတွေမလုံးနဲ့ကျောင်းစာတွေပဲလုံးဒါတွေကအပြင်စာတွေကဟိုမင်းတို့တက္ကသိုလ်ပြီးသွားတော့မှလှုပ်ဆိုတာမျိုးဒါတွေကတကယ်ပြောလို့ရှိရင်ကလေးတွေရဲ့ဒီစာဖတ်ခြင်းစိတ်တွေအများကြီးဟန်သားပေးတဲ့လူမှုပုံစံပါတကယ်ပြောလို့ရှိရင်ကလေးတွေစာဖတ်တာအရင်ကောင်းတယ်ခုနောက်လိုမျိုးကလေးတွေမလိမ္မာဘူးဆိုရဆိုရင်သူတို့တွေကိုဒီစာတွေကများများပေးဖတ်လိုက်ဘယ်လိုပုံစံမျိုးတွေကတော့လူတွေကြိုက်တယ်ဘယ်လိုပုံစံမျိုးကလူတွေမကြိုက်ဘူးဆိုတော့စာအုပ်ထဲကသူတို့ရှာဖွေပြီးတွေးရှိသွားပါလိမ့်မယ်ဆိုတော့မိသားစုတွေကိုလည်းတိုက်တွန်းခြင်းတယ်ပြောလို့ရှိရင်စာဖတ်ဖို့ကြိုးစားနေတဲ့ညီညီမတွေကိုလည်းတိုက်တွန်းခြင်းတယ်အဲစာအုပ်တွေကနေပြီးတော့ဘဝသူတခြားဘဝတွေကိုကျွန်တော်တို့တွေးပြီးသွားပြီဆိုလို့ရှိရင်ကိုယ့်ရဲ့ဘဝကဘယ်လိုပုံစံမျိုးအကောင်းဆုံးဖြစ်မလဲဆိုတာကိုရှာဖွေတွေ့ရှိလာပါလေ။မဟုတ်လို့ရှိရင်ကိုယ်ကဘယ်လိုပုံစံမျိုးရှင်သန်ရမလဲ။ကိုယ့်ရဲ့လူသားဖြစ်တည်မှုကဘာလဲဆိုတဲ့အဓိပ္ပာယ်ကိုတို့ဒီစာအုပ်တွေမထိတွေ့ရင်ကတော့တို့တွေးအောင်မှာမဟုတ်ဘူး။ဆိုတော့ကျောင်းပညာကလည်းပေးနိုင်တာအကန့်အသတ်ရှိတယ်။စာအုပ်တွေကပေးနိုင်တာကတော့အကန့်အသတ်မရှိဘူး။ကလေးငယ်တွေစာအုပ်စာပေဖတ်ရှုမှုအခြေအနေနဲ့ပတ်သက်လို့တာမွေမြို့နယ်မှာဖွင့်ထားတဲ့မေတ္တာညွန့်စာကြည့်တိုက်ကစာကြည့်တိုက်မှုဦးအောင်စိုးကသူ့အတွေ့အကြုံကိုပြောပါတယ်။ဟောအဲ့ဒီကျွန်တော်ရဲ့အတွေ့အကြုံအဲ့ဒီတာမွေစာကြည့်တိုက်မှာ၃နှစ်ကျော်ကျော်ပဲအခုဒီမှာ၄လဒီတော်တွင်မှာတော်မဆိုရင်တိတ်
ဆူဝိုင်းတော့မရှိတော်တော်လေးစိတ်ဝင်စားကြပါတယ်အထူးသဖြင့်ကလေးပေါ့ကလေးပိတ်တတ်များတယ်အဲကလေးတွေနဲ့တူတူအဲ့ဒီသူတို့အိမ်ကနေပါလာတဲ့မိသားစုတွေပေါ့လေအမေတွေအဖေတွေသူတို့ရဲ့မိသားစုတွေပါလာတဲ့အတွက်အားရစရာတချို့တော့ရှိပါတယ်အဲ့ဒီမှာအဓိကတော့ကလေးတွေဖတ်များတဲ့အတွက်သူတို့ရဲ့ဒီကလေးစပေတွေပေါ့ရုပ်ပြတွေပုံပြင်တွေအဲ့ဒီစာအုပ်တွေကိုအဓိကသူတို့ဖြည့်ဆည်းပေးတဲ့အတွက်သူတို့လည်းတော်တော်များများဖတ်ကြပါတယ်စာကြည့်တိုက်တွေဖွံ့ဖြိုးတိုးတက်ရေးလှုပ်ဆောင်နေတဲ့စာကြည့်တိုက်များကွန်ရက်အနေနဲ့လဲကျောင်းသားလူငယ်တွေစာကြည့်တိုက်တွေနဲ့နှီးစပ်လာအောင်စာကြည့်တိုက်တွေမှာပကြီသင်တန်းပေးတာတွေစာကြည့်တိုက်ကောင်းတစ်ခုဖြစ်အောင်ကူညီပေးတာမျိုးတွေလှုပ်ဆောင်ပေးနေပါတယ်ဒါအပြင်စာကြည့်တိုက်တစ်ခုလို့အသုံးချနိုင်မဲ့ Save the Library Mobile Application ကိုထုတ်လုပ်ထားပြီးအဲ့ဒီ Application ကနေစာအုပ်တွေအသံဖိုင်တွေအချက်အလက်တွေမှတ်စုတွေကိုရယူနိုင်တယ်လို့သိရပါတယ်ကျွန်တော်ထူးဆက်ပါမြမခသတင်းအေဂျင်စီကနေ VOA တို့ဖေးပို့လိုက်တာပါ